AI ကနေထုတ်ခိုင်းထားတဲ့ပုံလေးတွေကိုကိုယ့်ရဲ့မျက်နှာအဖြစ်ပြောင်းတဲ့နည်းလမ်းလေးတွေကိုအခုဗီဒီယိုဖိုင်ထဲမှာမျှဝေပေးပါမယ်မိတ်ဆွေများအားလုံးပဲမင်္ဂလာပါအခုဗီဒီယိုဖိုင်လေးမှာတော့ AI ကနေထုတ်ခိုင်းထားတဲ့ပုံလေးတွေကိုကာတွန်းပုံလေးတွေဖြစ်နေတာဖြစ်တဲ့အတွက်အဲ့ဒီကာတွန်းပုံလေးတွေကိုကိုယ့်ရဲ့မျက်နှာဖြစ်သွားအောင်ပြောင်းတဲ့နည်းလမ်းလေးတွေကိုအခုဗီဒီယိုဖိုင်ထဲမှာပြန်လည်မျှဝေပေးချင်ပါတယ်မိတ်ဆွေတို့အနေနဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားနေဆိုရင်တော့ဗီဒီယိုဖိုင်လေးကိုဆုံးဖြတ်လိုက်ပါကြည့်ရှုပေးကြဖို့မေတ္တာရပ်ခံချင်ပါတယ်ပြီးတော့ကြာရှိနေတဲ့ကိုယ့်ရဲ့မိတ်ဆွေတွေထပ်မံပြီးတော့တည်ရှိသွားအောင်လည်းဗီဒီယိုဖိုင်လေးကို like and share ဖြင့်တယောက်တစ်ချက်လောက်ကူညီပေးခဲ့ကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်အခုစီစဉ်လေးကိုကျွန်တော်တို့စလိုက်ပါမယ်ပထမဆုံးအနေနဲ့ဒီ AI တွေမှာထုတ်ထားခိုင်းတဲ့ပုံလေးတွေကိုကိုယ့်ရဲ့မျက်နှာအဖြစ်ပြောင်းနိုင်ဖို့အတွက်ဆိုရင် application တစ်ခုရှိဖို့လိုအပ်တယ်အဲ့ဒီ application ကအခုမိတ်ဆွေတို့မြင်တွေ့ရတဲ့ဒီ face to AI ဆိုတဲ့ application ပဲဖြစ်ပါတယ်အဲ့ဒီ application ကို Play Store ထဲဝင်ပြီးတော့ face to ဆိုပြီးတော့ရိုက်ချလိုက်ပါအခုလိုမျိုးခရမ်းရောင်လေးနဲ့အဖြူရောင် logo လေးကြာလာမှာဖြစ်ပါတယ်ပြီးရင်တော့ကိုယ့်ရဲ့ဖုန်းထဲကို install တင်ပြလိုက်ပါပြီးရင်တော့ကျွန်တော်တို့ဒီ application တွေကိုစပြီးတော့ဝင်ကြည့်ပါမယ်ပြီးတော့ပြီဆိုရင်တော့ဒီအပေါ်ကအလောင်းကိုပေးလိုက်ပါပြီးတော့ပြီဆိုရင်တော့ခဏလေးဆက်ဆောင်ပြီပေါ့နော်ဒီညမှာကျွန်တော်တို့ဝင်ချင်းမှာဆိုလို့ရှိရင်တော့ဘာမှတော့အထူးထွေလုပ်ဖို့တော့မလိုပါဘူးအကောင့်ဖွင့်ဖို့လည်းမလိုပါဘူးပြီးရင်တော့ကျွန်တော်တို့ဒီအောက်ဆုံးမှာရှိတဲ့ဒီအပေါင်းလက္ခဏာကိုတစ်ချက်လောက်နှိပ်ပေးပါပြီးတော့အပေါ်ဆုံးမှာရှိတဲ့ဒီ start solving field ကိုတစ်ချက်လောက်နှိပ်ပေးပါပြီးတော့ပြီဆိုရင်တော့ဒီနေရာမှာရှိတဲ့ဒီအဝိုင်းလေးကိုတစ်ချက်လောက်နှိပ်ပြီးတော့ကိုယ့်ရဲ့မျက်နှာကိုပေါ့နော်ကိုယ့်ရဲ့မျက်နှာပါတဲ့ပုံလေးတစ်ပုံကိုရွေးချယ်ပေးရမှာပေါ့နော်ဒီနေရာကိုတစ်ချက်လောက်နှိပ်ပေးပါပြီးရင် select from photo ကိုတစ်ချက်နှိပ်ပါဒါမျိုးပေါ်လာပြီဆိုရင်တော့ကျွန်တော်တို့ photo ထားတဲ့နေရာကိုတစ်ချက်လောက်ရွေးချယ်ပေးလိုက်ပေါ့နော်ကျွန်တော်တော့ဒီအပေါ်က event ကိုပဲတွားပါမယ် just one ကိုနှိပ်မယ်ပြီးရင်ပုံလေးတစ်ပုံရွေးချယ်ပေးလိုက်ပါမယ်ဒီမှာကိုယ့်ရဲ့မျက်နှာအပြည့်စုံပါတဲ့ပုံလေးတစ်ပုံကိုရွေးချယ်ပေးလိုက်ပေါ့နော်ပြီးတော့ပြီဆိုရင်ဒီနေရာမှာတော့ဒုတိယအနေနဲ့ကိုပြောင်းချင်တဲ့ပုံကိုရွေးချယ်ပေးရမှာပေါ့နော်ဒါဆိုရင်ဒီနေရာကိုတစ်ချက်လောက်နှိပ်ပေးပါပြီးရင်အပေါ်က select from photo ကိုနှိပ်ပါပြီးတော့ကျွန်တော်တို့ AI အနေမှာထုတ်ထားတဲ့ပုံလေးတစ်ပုံကိုကျွန်တော်တို့ရွေးချယ်ပြီးတော့ကိုယ့်ရဲ့မျက်နှာအဖြစ်ပြောင်းပါမယ်ဒါဆိုရင်ဒီထဲကနေမှကျွန်တော်ဘယ်ဟာကိုပြောင်းပြပေးမှာလဲဆိုလို့ရှိရင်တော့ကျွန်တော်ဒါလေးကိုပြောင်းပြပေးပါမယ်ဒါဆိုရင်ဒါလေးကိုတစ်ချက်လောက်ရွေးလိုက်ပါမယ်အခုလိုမျိုးရွေးချယ်ပြီးတော့ပြီဆိုရင်တော့ကျွန်တော်တို့ဒီနေရာမှာဒီမှာပေါ့နော်ဒီဟိုပါပေါ့နော်ဒီကောင်ကိုဒီအပေါ်ကတစ်ကွက်ကိုနှိပ်ပေးပါတကယ်လို့ဒီထဲမှာဒီပုံထဲမှာမျက်နှာအများကြီးပါတယ်ဆိုရင်တော့ကျွန်တော်ဒီအလဲဟာကိုနှိပ်ပေးရမှာပေါ့နော်ဒီနေရာမှာတော့တစ်ခုတည်းရှိနေတာဖြစ်တဲ့အတွက်ဒီဟာကိုနှိပ်ထားရတာပေါ့နော်ပြီးရင်ကျွန်တော်ဒီ start solving field ကိုနှိပ်ပေးပါဒီမှာပေါ့နော်ခဏလေးဆက်ဆောင်ပေးရမှာပေါ့နော်အခုလိုမျိုးပေါ်လာပြီဆိုရင်ဒီနေရာမှာထပ်ပြီးတော့ဆောင်ပေးရပါမယ်ဒီမှာခဏလေးပေါ့နော်ပြီးရင်ဒီနေရာမှာနောက်ထပ်ပြောင်းပြီးသားပုံကိုတပုံဒီနေရာမှာထွက်လာမှာပေါ့နော်ဒါဆိုရင်ပြီးတော့မှာပေါ့နော်ခဏလေးဆက်ဆောင်ပေးပါပြီးရင်ဒီကိုယ့်ရဲ့မျက်နှာအများကြီးပါတဲ့ပုံကိုလည်းကျွန်တော်တခါတည်းထုတ်ပြပေးမှာပေါ့နော်ဒါဆိုရင်ပြီးတော့ပါပြီဟုတ်ပြီဒါဆိုရင်အခုကျွန်တော်တို့ပြောင်းထားတဲ့ပုံကိုတစ်ချက်လောက်ထောက်ပြီးတော့ကျွန်တော်တို့ကြည့်လိုက်ရအောင်ပထမဆုံးအနေနဲ့ဒီအခုကျွန်တော်ပြောင်းထားတဲ့ပုံကိုတစ်ချက်လောက်ကျွန်တော်ထောက်ပြပါမယ်ဒီမှာအခုဆိုရင်ဒီမှာပေါ့နော်ဒီနေရာမှာဒီသူ့ရဲ့ logo လေးတော့ပါတာပေါ့နော်ဒီအခုကျွန်တော်တို့အသုံးပြုတဲ့ application ရဲ့ logo ပေါ့နော်ဒီမှာအခုဆိုရင်ကျွန်တော်ရဲ့မျက်နှာဖြစ်သွားပြီပေါ့နော်ဒါလေးကိုသူ့ရဲ့ origin ကိုကျွန်တော်တစ်ချက်လောက်ကြည့်ပါမယ်ဒီမှာသူ့ရဲ့ origin ကဒီပုံစံတိုင်းပါဒီမှာနှာခေါင်းချွန်ချွန်နေပေါ့နော်ဒီမှာပေါ့နော်ဒါကတော့ကျွန်တော်ရဲ့မျက်နှာပေါ့နော်ဒီမှာဒါကျွန်တော်ရဲ့မျက်နှာပေါ့နော်ဟုတ်ပြီဒါဆိုရင်ဒါဒီပုံကိုကျွန်တော်တို့ကအခုကျွန်တော်တို့ပြောင်းထားတဲ့ပုံကိုပေါ့နော်ကျွန်တော်တို့ဒီဘယ်လောက်ထိပြောင်းသွားလဲဆိုတာကိုကျွန်တော်တို့အတိအကျသိချင်တယ်ဆိုလို့ရှိရင်ဒီအောက်မှာရှိတဲ့ဒီဟို compare ပေါ့နော်ဒီကောင်ကိုတစ်ချက်လောက်နှိပ်ပြီးတော့ကြည့်လို့ရတယ်ဒါဆိုရင်ကျွန်တော်နှိပ်ပြပါမယ်ပြီးတော့ပြီဆိုရင်ဒီနေရာမှာသူဘယ်လောက်ထိပြောင်းလဲသွားလဲဆိုတာကိုကျွန်တော်တို့ဒီမှာပေါ့နော်ဒီမှာကြည့်လို့ရတယ်ဒီမှာမိတ်ဆွေတို့ဒီမှာမျက်နှာကိုတစ်ချက်လောက်ကြည့်ထားပါဒီမှာဟုတ်ပြီနော်ဒီမှာပေါ့နော်အဲ့လောက်ထိပြောင်းသွားပါတယ်ဒါလေးကိုကျွန်တော်တို့ကအခုပုံကိုတကယ်လို့ကိုကကြိုက်သွားပြီယူချင်တယ်ဆိုလို့ရှိရင်တောင်းလို့နှိပ်ပြီးတော့ကျွန်တော်တို့ဖုန်းထဲကိုတင်ထားလို့ရပါဘောနော်တကယ်လို့ကိုမကြိုက်သေးဘူးဆိုလို့ရှိရင်ဖြတ်ပြီးလို့ရတယ်ဖြတ်ပြီးတော့နောက်ထပ်အတိတ်ထပ်ပြီးတော့လုပ်လို့လည်းရတယ်အကန့်အသတ်မရှိပါဘူးလုပ်လို့ရပါတယ်နော်ဒီနေရာမှာအခုကျွန်တော်တောင်းလို့မဆွဲသေးပါဘူးနောက်မှကျွန်တော်တောင်းလို့ဆွဲပြပေးပါမယ်အခုဆိုရင်ကျွန်တော်တစ်ချက်တော့ပြန်ပြီးထွက်လိုက်မယ်နောက်ထပ်တစ်ခုကိုကျွန်တော်ထပ်ပြီးလုပ်ပြပေးပါမယ်ဒါဆိုရင်အပေါင်းလက္ခဏာကိုတွားမယ်ပြီးရင် start solving field ကိုတွားမယ်အခုဆိုရင်ကျွန်တော်ဒီမျက်နှာအများကြီးပါတဲ့ဟာကိုလုပ်ပြပေးမှာပေါ့နော်ဒီဟာကိုတစ်ချက်လောက်နှိပ်မယ်ပြီးရင် select from photo ကိုနှိပ်မယ် just one ကိုနှိပ်မယ်ပြီးရင်အခုလည်းကျွန်တော်စောနာကမျက်နှာကိုပဲပြန်ပြီးယူပါမယ်ဒါဆိုရင်တော့အခုကျွန်တော်လုပ်ပြောင်းမဲ့ပုံကိုတော့ပုံဟောပါတော့မျက်နှာအများကြီးပါတဲ့ဟာကိုကျွန်တော်ရွေးပါမယ်ဒီကောင်ကိုတစ်ချက်လောက်နှိပ်ပါပြီးရင် select from photo ကိုနှိပ်ပါပြီးတော့ပြီဆိုရင်တော့အခုဆိုရင်မျက်နှာအများကြီးပါတယ်ဆိုတာဘယ်လိုမျိုးလဲဆိုလို့ရှိရင်အခုလိုမျိုးပေါ့ကျွန်တော်တို့ဒီ Facebook profile လုပ်ထားတဲ့ဟာဆိုလို့ရှိရင်ဒီကဟိုမျက်နှာနှစ်ခုပါနေရပေါ့နော်ဒီဟာကျတော့မဟုတ်သေးပါဘူးမျက်နှာနှစ်ခုပါတဲ့ဟာဆိုလို့ရှိရင်ဘယ်ဟာရှိမှလဲဆိုလို့ရှိရင်ကျွန်တော်ဒါလေးကိုကျွန်တော်ရွေးမှာပေါ့နော်ဒီမှာအခုလိုမျိုးမျက်နှာနှစ်ခုအထက်ပါတယ်ဆိုလို့ရှိရင်သူကတခါတည်းဟို
အတီမပြူပေါ့နော်ကျွန်တော်တို့crop အရင်လို့ပေါ့နော်အရင်ဆုံးလုပ်ပြရမှာနော်ဒါဆိုရင်ဒီနေရာကိုဒီအပေါ်ဟာကိုတစ်ချက်လောက်နှိပ်ပါပြီးတော့ပြီဆိုရင်ကျွန်တော်တို့ပြောင်းချင်တဲ့မျက်နှာတစ်ခုကိုပဲအရင်ဆုံးရွေးရမှာပေါ့နော်ဒီကဒီမှာပေါ့နော်ဒါလေးကိုအရင်ဆုံးရွေးမယ်ပြီးတော့ပြီဆိုလို့ရှိရင်ဒီ confine ကိုနှိပ်မယ်ဒါဆိုရင်အခုဆိုရင်မျက်နှာကနှစ်ခုဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအပေါ်ဟာမနှိပ်ဘူးသူကစောစောကကျွန်တော်တို့ crop ဒါလေးလုပ်ထားတယ်ဆိုပေမဲ့လည်းဒါနှစ်ခုလုံးမျက်နှာပြောင်းတော့အောင်ကျွန်တော်တို့ဒီ manifest ကိုရွေးမယ်ပြီးရင်ဒီအောက်က start solving fix ကိုထပ်ပြီးနှိပ်မယ်ဒါဆိုရင်တော့ဒီမှာပေါ့နော်ခဏလေးဆက်ပြီးစောင့်ပေးရမှာပေါ့နော်အကုန်လုံးပြီးတော့ပြီဆိုရင်သူအမှန်ချစ်ကလေးပေါ်လာမှာပေါ့နော်ဒီတော့ဒါမျိုးပေါ်လာပြီဆိုရင်တော့ခဏလေးဒီနေရာမှာလည်းထပ်ပြီးစောင့်ပေးရပါမယ်ဒီတစ်ခါမှာတော့ကျွန်တော်ဒီပုံပေါ့နော်ကိုလိုချင်တဲ့ပုံကိုတစ်ခါတည်းဒါ download ဆွဲတဲ့နည်းကိုတစ်ခါတည်းပြပေးမှာပေါ့နော်ဟုတ်ပြီဒါဆိုရင်အခုပုံလေးကိုကျွန်တော်တစ်ချက်လောက်နှိပ်ကြည့်ပါမယ်တစ်ချက်လောက်နီးကက်ကက်လေးနှိပ်ကြည့်ပါမယ်နော်ဒီမှာအခုဆိုရင်ကျွန်တော်ရဲ့ပုံဖြစ်သွားပြီဒါပေမဲ့သူကဒီနေရာမှာတော့ပုံကနည်းနည်းဝေးနေတာဖြစ်တဲ့အတွက်ဒါမုံဝါးဝါးဖြစ်နေတယ်ပေါ့နော်ဒီနေရာမှာတော့ဟိုပါပေါ့နော်ကြည်တော့ကြည်ပါတယ်ဒါပေမဲ့ဒီမှာမျက်လုံးကနည်းနည်းဆွေနေတယ်လို့ဖြစ်နေတယ်ပေါ့နော်ဘာလို့လဲဆိုတော့သူကဒီနေရာမှာတော့မျက်နှာအတက်ကြီးမဟုတ်တာဖြစ်တဲ့အတွက်ပေါ့နော်အခုလိုပုံစံမျိုးဖြစ်သွားပြီဒါကိုယ့်ရဲ့မျက်နှာလေးကတော့တူပါတယ်နော်ဒီမှာပေါ့သူ့ရဲ့ origin ဆိုလို့ရှိရင်ဒီမှာမိတ်ဆွေတို့မြင်တွေ့ရတဲ့အတိုင်းပါပဲဒီမှာကာတွန်းမျက်လုံးလေးနဲ့နှာခေါင်းချွန်ချွန်လေးနဲ့ပေါ့နော်ဒီနေရာမှာဆိုလို့ရှိရင်လည်းအခုပုံစံမျိုးပေါ့နော်အခုဆိုရင်ကျွန်တော်ထုတ်ထားတဲ့ဟာကဒီမှာကိုယ့်ရဲ့မျက်နှာနဲ့တူသွားပြီပေါ့နော်ဟုတ်ပြီဒါလေးကိုကျွန်တော်တို့ကယူမယ်ကိုကတောင်းလို့ဆွဲထားမယ်ဆိုလို့ရှိရင်ဒီဘောကတောင်းလို့ reset ကိုတစ်ချက်လောက်နှိပ်ပေးပါအခုလိုမျိုးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဇာတန်းကိုဒါမပြီးသေးဘူးပေါ့နော်ဒီဇာတန်းကိုထပ်ပြီးနှိပ်ပေးရမှာပေါ့နော်ဒါမှကျွန်တော်တို့ရဲ့ gallery ထဲကိုဝင်မှာပေါ့နော်ဒါဆိုရင်ဒီနေရာကိုတစ်ချက်လောက်ထပ်ပြီးနှိပ်ပေးပါဒါမျိုးဝင်လာပြီဆိုလို့ရှိရင်တော့ခဏလေးစောင့်ပေးလိုက်ပေါ့နော်ဒီမှာသူ့ရဲ့ MB က 1MB ကျော်ပဲရှိရပေါ့နော် internet line ကောင်းတယ်ဆိုရင်တစ်ချက်ထဲနဲ့ကိုပြီးတာပေါ့နော်ဒါဆိုရင်ပြီးသွားပါပြီဒီနေ့တိုင်းပဲဖြတ်ချင်တယ်ဆိုရင်တော့ဒီအောက်ကဟာကိုဖြတ်လိုက်ပေါ့နော်ဒါလေးကိုလည်းဒီအရှိမှာရှိနေတဲ့ဟာကိုလည်းကျွန်တော်တို့ကကိုကဒီတိုင်းမထားချင်ပဲနဲ့ဒီပြန်ပြီးတော့ဖြတ်ချင်တယ်ဆိုလို့ရှိရင်ကိုဖြတ်ချင်တဲ့ပုံအပေါ်ကိုတစ်ချက်လောက်ထောက်လိုက်ပြီးရင်ဒီအောက်မှာရှိတဲ့ delete ကိုနှိပ်ပြီးရင် yes ကိုနှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ဒီနေရာမှာပျောက်သွားပါလိမ့်မယ်နော်ကြံတဲ့အပိုင်းတွေမှာတော့မိတ်ဆွေကြည့်ကြပြီးတော့လုပ်ပေးလိုက်ပေါ့နော်ကိုလိုချင်တယ်ဆိုရင်လိုတဲ့အတိုင်းကိုပြောင်းချင်တဲ့ပုံကိုစိတ်ကြိုက်ပြောင်းလို့ရပါတယ်အခုကျွန်တော်ထုတ်ထားတဲ့ပုံကို gallery ထဲရောက်မရောက်တစ်ချက်လောက်စစ်ကြည့်ပါမယ်နော်ပြီးရင်ကျွန်တော်တို့အဆုံးတက်လိုက်ပါပေါ့နော်ဒီမှာပေါ့အခုကျွန်တော်တို့ထုတ်ထားတဲ့တပ်ပုံကိုကိုယ့်ရဲ့ဖုန်း gallery ထဲရောက်ရှိလို့လာပါပြီဒီ face to AI ဆိုတဲ့ logo လေးကိုမပါချင်ဘူးဆိုလို့ရှိရင်တော့ဝယ်တုံးမှဒါလင်းဒီနေရာမှာမပါမှာဖြစ်ပါတယ်ဒီဟာတွေကတော့ကျွန်တော်တို့ free တုံးနေတာဖြစ်တဲ့အတွက်ဒါလေးကတော့ပါနေမှာပဲဖြစ်ပါတယ်ဟုတ်ပြီဒီကနေ့ဗီဒီယိုဖိုင်လေးကတော့ဒီလောက်နဲ့ပဲအဆုံးတက်လိုက်ပါမယ်အဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်အားလုံးကိုပဲကျေးဇူးတင်ပါတယ်